kia ye kachin win so lai da che gao pha nya ko win tong tong lai de no win ma da pong wa de si de sakhan tain cha lai da ta bian ne be ta sakhan mi ta sakhan tain lai de ba ma pyo ma ni bu bo ma ni bo wa le ta na wo kaung de lo lo se tru a pha sit khwe bo ni ma mo bi ji ye bo ma ma ni ya bi ka yin pi ne ma ka yin la na kai ni a long si long nyi nyut twa ma su ka yin pi ne ya ma na be ne ka yit let the ko yau wa lai de min lo ka yin chin na nyi lo shin yin ai sit khwe de ta twin na wan twin na khwe de ma ta bo de နောက်တုံးကြောင်းထောင်ပြီးတော့ရေပေါ်စီတွေအများကြီးပဲ။တိုင်းမင်းရဲ့လူမျိုးနဲ့လောက်တာမျက်နှာကြည့်ဖို့လည်းမဟုတ်နာမည်ကြည့်ဖို့မဟုတ်ယာထုလို့ခြင်းတို့မဟုတ်။ယောက်ျားပြီပြီလာပြော။အဲ့တော့ယောက်ျားပြီပြီမပြောရဲလို့အကောက်တုနဲ့လာပြောပြီဆိုတော့မင်းတို့ဟာကိုမေကိုမရတော့တဲ့ကောင်တွေလေ။ Okay အားလုံးပဲမင်္ဂလာပါ Happy Music ကနေပြန်လည်ပြန်မကျူစလိုက်ပါတယ်။ I'm Dini April 14ရက်နေ့တနင်္ဂနွေနေ့မှာကိုစီပြောတော့တဲ့ဒီတော်လန်ကြီးအလူကိစ္စနဲ့ပြီးတော့ဒီ career ပြီမှာဖြစ်နေတဲ့အခုဖြစ်ပျက်ဒီသတင်းထိုးတွေကိုကျွန်တော်နဲ့အတူတူကြည့်ရှုအဆင်ကြရအောင်နော်။ကမအားနဲ့ကြားတဲ့ကနေစောင့်မြင်ကတ်ခံပြီးတော့နည်းနည်းပြောအောင်မယ်အဲ့ဒါဘာလဲဆိုတော့မြင်နေရတာအဆင်မပြေလို့เนาะမြဝတီအမှတ်နှစ်တရာအောက်မှာခွေးတွေကကျင်းထိုးပြီးတော့နေနေတာ2ရက်3ရက်ဝေါ3ရက်เนาะမတိလို့ရှိရင်တို့ကအလှကြည့်ခံထားတဲ့เนาะဟိုလူသားလေးလိုပဲတက်တက်တမင်တက်တက်ထိုင်ပြီးတော့အလှကြည့်နေရတာဟုတ်တယ်မလားအဲ့လိုပြောပြန်လို့ရှိရင်ဟိုကျွန်တော်တို့ကတို့ပြောလို့ရှိရင်တနည်းမှာကျွန်တော်တခုတော့ဟိုဒရိထားစီခြင်းတယ်ကျွန်တော်တို့ပြောတာဒီဒီကရင်ပြည်နယ်ဘက်အချမ်းမှာတကယ်ကိုတဲတဲမဲမဲလုံနေရတဲ့ညီတော်တွေအများကြီးရှိပါတယ်ဟုတ်တယ်เนาะအဲ့ဒီလူတွေကိုကျွန်တော်တို့ပြောနေတာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ update ခြုံပြီးတော့ပြောနေတာရခိုင်မှာအေးတွေဝင်တိုက်တယ်စခန်းစစ်ခွေးအလောင်းပုံထက်သွားတယ်ဘာမှစကားပြောမနေဘူးလက်နဲ့ချမလားအလင်းဝင်မလားလာခဲ့ကောင်းကောင်းမူကြွေးတယ်အလူမလောင်ဖိတ်ကြွေးရသေးတယ်စစ်ခွေးတန်းအောင်เนาะလက်နဲ့မချဘူးအလင်းဝင်ဘူးလားအပုံလည်းဖြစ်သွားမယ်ပြတ်တယ်เนาะ KIA ကချင်းဝင်စော်ပလိုက်တာကျဲကောင်းဘာညာအကောင်ဝင်တုံးတုပ်လိုက်တယ်နော်ခွေးမသာပုံသွားတယ်စီးတဲ့စကန်သိမ်းချပလိုက်တာတပြိုင်နဲ့ပဲတစကန်မိတစကန်သိမ်းပလိုက်တယ်ဘာမှပြောမနေဘူး okay ကျွန်တော်တောင်ပိုင်းတိုင်းဗျာနော်တင်ငန်းညီနောင်လေးရပျော်လိုက်ကတာအော်မလီအမလီတင်ငန်းညီနောင်ရလို့ဆိုပြီးဟာမြောက်ဒီရတော့မယ်မြောက်ဒီအမှတ်နှစ်ခုငါဟုတ်မလားဝင်းနေကိုနိုင်ပြီအာငါတို့မြောက်ဒီပိုင်ပြီဒီလူတွေကပြောနေတာထိုင်မဲ့ခင်ဗျားတို့ကနားလဲပါရိုက်နေတူဖြစ်နေတာပဲချို့တရေဟာတွေကဟုတ်တယ်မလားကျွန်တော်ပြောခွင့်နော်တကယ်လုံနေတဲ့ဒူတွေကိုပြောတာမဟုတ်ဘူးနော်ကျွန်တော်တို့အကုန်တိတယ်တချို့တလေညီနောင်လေးဆိုရင်တတော်ပင်ပင်မမခက်ခက်ခက်ရက်တည်နေရတယ်။ဘာဖြစ်လို့လဲ။အခုအနေထားကိုပြန်ကြည့်လိုက်မယ်ဆိုရင် BGF ကခုနကပြောသလိုဟိုလိုလိုဒီလိုလိုပုံစံမျိုးနဲ့မြောက်ဒီရဲ့အချုပ်အချာအနာကိုထိန်းချုပ်ထားတယ်။ Okay. ဟုတ်တယ်မလား။ဒီအချိန်မှာကျွန်တော်တို့ကရင်ကရင်ချင်းပြန်ပေါင်းရမယ့်အချိန်ပဲ။ဟုတ်တယ်။မပေါင်းဆိုလဲဟိုဘက်ကရက်မယ်ဆိုတော့ရက်လိုက်ဗျာ။ဟုတ်တယ်မလား။အမဘိုးချစ်တူအတန်ဖိုင်ထွက်လာတယ်။အမဲဘောမတွေကပြောနေတယ်။မတိဘောမတွေဘဝကလည်းတနာကိုကောင်းတယ်။လောလောဆယ်သူတို့အဖစစ်ခွေးဘောတွေမှာမဟုတ်ဘူး VG ရဲ့ဘောမှာမှနေရပြီဟမ်ဘိုအနေဘိုချစ်တူကပြောတယ်ဟိုတဲ့ပင်းမဝင်တာလို့ဒီတဲ့ပွင့်မလို့မတိလို့မေးပါအောင်မယ်အဲ့ဒီမြဝတီကျော်ကချစ်တူပိုင်တာလားဘိုချစ်တူအမေလင်းကအမွေပေးထားလို့ချစ်တူရဲ့သူ့ရဲ့ဘိုချစ်တူပိုင်တဲ့မြေတွေလားဘိုချစ်တူပိုင်တဲ့ဒေသလားကရင်ပြည်သူတွေပိုင်တဲ့ဒေသမဟုတ်ဘူးလားအဲ့တော့ကရင်ပြည်သူတွေဒီအချိန်မှာဘာဖြစ်ရှင်ကြလဲဟုတ်တယ်မလားစစ်တပ်ကရက်တည်မယ်ဆိုလဲဒီကြီးကိုအနေနဲ့ပြောချင်တာကစစ်တပ်ကရက်တည်မယ်ဆိုပြက်ပြက်သားသားရက်တည်ပြလိုက်ဗျာ။ဟဲ့ဟုတ်တယ်။ဟုတ်တယ်မလား။ငါကိုခမားတို့ရက်တည်တိုင်းငါတို့ဟုတ်တယ်မလားစစ်တပ်လက်အောက်ခံနေကြသောတက်ရက်တည်ပြလိုက်တတိရှိရှိတိတ်ခါရှိရှိ။အဲ့လိုမဟုတ်လို့ရှိရင်လေခုနကပြောသလိုကရင်ကရင်ချင်းပေါင်းပြီးတော့ကရင်တံတန်းထဲထွက်ကတာအတူတူပဲဖြစ်ကြမယ်။ပြက်ပြက်သားသားဖြစ်နေရမယ်။ဟုတ်တယ်။ကရင်ပြည်နယ်နဲ့ဝင်လာတဲ့ရန်သူအုံးကလေးဆိုထုတ်ကလေးဆိုကြေမုံအောင်လှုပ်လှုပ်ရတယ်လေမရတာမှမဟုတ်တာ။မင်းတို့ကရင်ကရင်ချင်းနိုင်ညီလို့ရှိရင်အဲ့စစ်ခွေးတွေသတွင်းနဲ့ဝိုင်းထွေးအောင်ခွေးတွေမသားပေါ်တယ်။ဟုတ်တယ်။နော်ခွေးတွေတော့နေလို့မဟုတ်ဘူးအခုတော့ဘာဖြစ်နေမလဲနော်ခွေးကကြားတယ်အောက်မှာ viewer မခင်းထားဘူးအဲ့တော့ခွေးတွေကတန်ချက်ကကားတန်းနဲ့တက်လာတယ်ခွေးတန်ချက်ကကားတန်းဒီကိုဝင်လာတယ်ဝင်လာမှာပဲမပူနဲ့မြဝတီတို့ဒီတင်ငန်းညီနောင်တို့ပြီးလို့ရှင်ကော့ကရိတ်တို့စစ်ခွေးရရောင်းအင်အားထိုးလိုက်ပြီအလုံးအင်းနဲ့အင်အားထိုးလိုက်ပြီဒါသူတို့မဖြစ်မနေလောက်ကမဲ့ကိစ္စပဲဒါ viewer မဟုတ်တော့ဒါလမ်းစဉ်ဖြစ်သွားပြီဒီလမ်းစဉ်ကိုသူတို့မဖြစ်မနေလောက်ကတော့မလုံလို့မရဘူးသူတို့အနေနဲ့ဒီမြဝတီကုံတော်ကြီးထွက်ပေါက်ကိုသူတို့ရောင်းပြန်လုပ်မယ်နောက်ဆုံးမရတဲ့အဆုံးဘာလို့မထင်တာဖြတ်လို့ဖြတ်စည်းလုပ်လာမှာအဲ့တော့ဖြတ်လို့ပစ္စည်းလုံးမယ်ဘလို့အင်အားနဲ့အတန်လုံးအင်အားနဲ့ထိုးမလဲအခြား data ကနေထုံထုံအင်အားတွေနဲ့လာမှာနော်ရအောင်တော့မှာမရလဲသူတို့ကဖြတ်လို့ဖြစ်စည်းလုံးပြစ်မှာ yeah အဲ့တော့အဲ့ဒီဟာမှာကျွန်တော်တို့ဒီဘက်အချမ်းမှာစီးစီးလုံးညီညာနဲ့ကိုနေ့ကပြောသလို viewer တွေခင်းထားရမယ်ဒီကောင်တွေတက်လာရင်ဒီရင်နဲ့အခုတော့အဲ့ဒီနေ့ကသတင်းတစ်ခုတွေ့လိုက်ပါလေကတန်ညက်ကဘယ်နဲ့စီးစမ်းမှုရတယ်စစ်ခွေးဘလောင်လည်းမှုတေးတယ်ဆိုအဲ့တက်လာရင်နဲ့အောင်ဆိုတာဒါပေမဲ့ကိုနေ့ကပြောသလိုပေါ့အုံးလဲဂျုံးလဲဆိုညီညီညာညာနဲ့တလို့တိုင်းလဲရိုင်းရိုင်းဖြစ်နေတဲ့ဟာမျိုးမရှိဘူးပြဒီဘက်မှာနော်တကယ်လုံနေရတဲ့ခလေးဆိုတနာဖို့ကောင်းတယ်ထက်တယ်ကျွန်တော်တို့ကုံတိတယ်တောင်ပိုင်းတိုင်းတကယ်လုံနေရတဲ့လူတွေဘေးကျန်တဲ့ချက်ဖြစ်နေတာအကုံတိတယ်အဲ့ဒါဘဒုချောက်လဲကိုကိုရှက်တဲ့နေဗျနော်ရှက်တဲ့နေ
ရှက်တဲ့နဲ့ဒီဘွဲ့တမိုင်းတွင်နဲ့ပွဲနော်ကလိန်ကကြစ်လောက်လို့ရှိရင်ကလိန်ကကြစ်လောက်တဲ့ဒူကတမိုင်းမတွင်မှာမှာဟုတ်တယ်မလားအဲ့တော့အခြားဒေတာမှာရှိတဲ့နော်ကျွန်တော်လက်နက်ကင်ညီကိုတွေတော့ပြောချင်တာကကိုဒေတာမှာထုံထုံအင်အားတွေမြောက်ဒီပို့လိုက်မယ်ထုံထုံအင်အားပို့ကန်ထိွားတဲ့ဒေတာကိုကျွန်တော်တို့ဝင်တာဆော်ပြီးတော့ကျွန်တော်တိုက်ကမဲ့အချိန်ရောက်ရင်ဝင်တာတိုက်ပြီးတော့ဟုတ်တယ်မလားလောက်ကတော့မရတော့ဘူးနော်အဲ့လိုမျိုးညီညီညာညာမလုံနိုင်တွေ့ရတော့ကျွန်တော်တို့ဘယ်တော့မှနိုင်မှာမဟုတ်ဘူးနော်နောက်ပြီးတော့ဒီအချိန်ကစစ်ကစားတဲ့အချိန်မဟုတ်ဘူးကျွန်တော်တို့နှစ်ပေါင်း60ကျော်စစ်ကစားလာခဲ့ကြူရပါပြီဗျာနော်ဟုတ်တယ်မလားဒီအချိန်စစ်မကစားကြပါနဲ့တော့နော်ကစားတာတွေခဏရက်ပြီးတော့အလုတ်ကိုတီတီတက်တက်လေးလှုပ်ကြပါတော့ပြီးလို့ရှိရင်ကိုယ့်အကူခွဲယူကြငါကတော့ဒီနေရာပိုင်နေမင်းကတော့ဟိုနေရာပိုင်နေမင်းကတော့ဟိုနေရာနေလှုပ်ကြပါခင်ဗျားတို့တဘောပဲပြည်သူကတော့ပြည်သူနေရာပဲနေမှာဘယ်သူမှအဲ့နေရာကိုငါတို့ပိုင်တယ်လို့ဘယ်ပြည်သူကမှလာမလို့ဘူးဟုတ်တယ်မလားတဘောပောက်ကြပါတယ်အားလုံးလက်ရှိလောလောဆယ်ရနေတဲ့ဝင်ငွေလေးတွေကိုခဏလောက်ညိုသိပ်ပြီးတော့လူစိတ်လေးမွေးပေးကြပါလို့ပြောချင်တယ်အချိန်မရှိဘူးတိုင်းပြည်တအားနှစ်နာဝါးလိမ့်မယ်ကရင်ပြည်နယ်မှာကရင်လက်နက်ကင်တွေအားလုံးစီးလုံးညညွတ်သွားမယ်ဆိုရင်ကရင်ပြည်နယ်ကမနာပဲနဲ့ကရင်လက်ထဲကိုရောက်သွားလိမ့်မယ်ထုံနီး၎င်းပဲအခြားခြားတော့ပြည်နယ်တွေအားလုံးဟာလေစီးလုံးညီညွတ်နေမယ်ဆိုရင်ကျွန်တော်တို့အဲ့ဒီပြည်နယ်ဟာမနာဘဲနဲ့ကိုတီနယ်လက်ထဲကိုရောက်သွားလိမ့်မယ်ချိန်နေတယ်လားနော်ဒီတောင်ပိုင်းတိုင်းမှာစစ်ကစားတာတွေအတိုးအဆုတ်အချော့အတင်းတွေလှုပ်တာတွေနော်ဟိုဘက်ဒီဘက်ကလပန်ထိုးတာတွေဒါတွေကိုချော့ကြပါတော့တိတာပြည်သူတွေအကုန်တိတယ်ဗျမပြောရင်လို့ပြောရင်လိုက်တက်ခံထီလို့တိလားကျွန်တော်တို့ပြောနေတယ်ဆိုတာဂွနင်းကပြောလို့စောက်စရာကြီးလောက်ပြီးဝင်ပြောနေကြတာမဟုတ်ဘူးအချိန်မရှိဘူးကျွန်တော်တို့မှာဟုတ်တယ်မလားနောက်တစ်ချိန်ကျမှကျွန်တော်ပြောကြိုက်တယ်လို့ယူကြကြိုက်တယ်လို့လှုပ်ကြလောလောဆယ်မှာဝိုင်းချကြအုံးလည်းပြုံးလည်းပြိုင်းလည်းရိုင်းလည်းပြီးလို့ရှိရင်ရောက်ဟဲ့မင်းကဒီညနေကွာငါကဒီညနေပဲမင်းတို့ကဒီလိုလှုပ်ပြီးပြီလေဟုတ်တယ်မလားဒီအချိန်မှာဘာလို့ကိုဆွဲဆန့်နေဖို့လဲဒီဒီရန်သူကိုအင်အားကောင်းအောင်ကျွန်တော်ကြားတယ်ယူတွားတက်တွင်းနေကြမယ်ဆိုရင်အဲ့ကြားတယ်ထားကိုင်အကုန်လုံးကိုက်ခံထိမှာဟုတ်တယ်မလားမင်းကအဆင်ပြေဘူးလေကြည့်ပါဦးဒီအမတ်နဲ့တရားအောင်မှာစစ်ခွေးတွေကအေးစေးကတော့ချင်းအောင်ဒူးနေလိုက်တည်းတယ်ဗျာဘာအလှကြည့်နေကြတာလားဘာလှုပ်တာလဲအဲ့အမတ်နဲ့တရားပိတ်လိုက်ဖွင့်လိုက်လှုပ်နေကြတယ်အမတ်နော်မနက်ကဘီဂျီကပိတ်ထားတယ်တဲ့သူအခုကုန်တင်ကားတွေဒီညနေပြန်သွားနေကြတယ်တဲ့တာယာနေတာတာယာနေတာဘယ်လိုလဲလို့မချက်ကြဘူးလားလို့ကဲနည်းနည်းပြောမှာနော်အိုးပြောပါခလေးရတယ်ပြောပြောလို့ပြောလို့မပြောဘူးလားโอเคတိုင်းပြည်ကပြာကြနေတယ်ငါတဦးတယောက်ကောင်းစားဖို့အတွက်ငါတဦးတယောက်အာဏာယူဒီအတွက်တိုင်းပြည်လုံးဒုက္ခရအောင်ပြောကြည့်နာလက်သုံးချောင်းထောင်ယူနေမပြီးဘူးနော်လက်သုံးချောင်းထောင်ပြီးတော့ရေပေါ်စီတွေအများကြီးပဲဟုတ်တယ်ရေပေါ်စီတွေအများကြီးပဲဘောပေါက်လားတိုင်းမင်းရဲ့လူမျိုးတွေလောက်တာမျက်နှာကြီးဖို့ပဲမဟုတ်နာမည်ကြီးဖို့မဟုတ်ယာတုလို့ရှင်လို့မဟုတ်ရေပေါ်စီတွေမလောက်ကြပါနဲ့ဟုတ်တယ်ပြောကြည့်နာအဲ့ဒါပဲရေပေါ်စီစီတွေမလောက်ကြပါနဲ့မဆက်လေးကတိုင်းပြီးချစ်တယ်ချစ်တယ်ချစ်တယ်ဒီဘောဒီလေးများနေရကူကအမှန်တရားလူတိုင်းလက်မခံနိုင်ဘူးဆိုတော့အဲ့ဒါပဲဘောပေါ့တိုင်းပြီးကိုချစ်တယ်တိုင်းပြီးကိုချစ်တယ်ရဲဘော်လေးတောင်ချသွားလို့ရှိလို့ချင်းအမလေးငိုပြရတယ်စိတ်မကောင်းဘူးအဲ့ရဲဘော်ဒီမကြဖို့ဘာလို့နေတယ်ကြီးမရှိလို့ဆုံးဆုံးသွားရဲဘော်တပုံးကြီးပဲနားလေကြတာအသက်တွေကဈေးမပေါ်ဘူးဟဲ့အတတရားဈေးမပေါ်ဘူးပန်းနေနဲ့ပောက်ညာမဟုတ်ဘူးရေပေါ်စီအဲ့ဒါပဲပြောခြင်းနဲ့မကျင်တဲ့ကောင်ဝင်ဆဲသွားရှင်းတယ်နော်ကစတနာကြီးကြော်အခု7နှစ်ကြီးတီးတော့မှာပေါ့နော်အခုမှပြန်ရောက်ပါတယ်အဲ့ဒါဖြစ်လို့ဒီရက်မှာကျွန်တော်ကိုစာပို့ထားတဲ့ဒူတွေအလှငွေထည့်ထားတဲ့ဒူတွေအနေနဲ့နော်ကျွန်တော်ချက်ချင်းစာပြန်နိုင်မှာမဟုတ်ဘူးမနေ့ကျရင်ကျွန်တော်မိုးမလင်းကထပြေးရအောင်မယ်နော်မနေ့ကျမိုးမလင်းထပြေးပြီးတော့လက်ထက်ညကျရင်လည်းရုပ်ရှင်ပွဲအတွက်ကျွန်တော်ပြေးရအောင်မယ်နော်အဲ့တော့ဒီစင်မန်နဲ့ဒီရက်မှာစာပို့ထားတဲ့ဒူတွေအနေနဲ့ဘာမှစိတ်မပူပါနဲ့နော်ကျွန်တော်ပြီးလို့ရှိရင်ဝင်ကြည့်ပေးပါမယ်နောက်တစ်ခုကကျွန်တော်ပြောပြမယ်ဓမ္မကျွန်တော်ကအဲ့ဒီအကောက်ကိုဝင်ကြည့်လိုက်လို့ရှိရင်ဒီအကောက်ကမမှတ်မိတော့ဘလို့မှမနိုင်လို့ပါလို့နော်ကျွန်တော်ဖြည်းဖြည်းချင်းရအောင်လုပ်ပေးပါမယ်ဘာလို့ဆိုတော့ကျွန်တော်စရင်စရာမှတ်မှတ်ကရင်ပြဿနာမရှိဘူးရော့ဟေးလှူကြရော့အိမ်ဘန်နာဖတ်တွေကျွန်တော်ချပေးလိုက်လို့ရတယ်လှူကျင်တဲ့လှူထည့်ကျင်တဲ့ကျွန်တော်လည်းအာရုံမများဘူးလှူလိုက်တာနဲ့အေးလွှဲလိုက်ပြီးတဲ့အေးအကောက်ထဲဝင်ကြည့်ပါဟောကဲဂျေဆုတင်ပါလားဗျာတခေါက်တော့ဝင်ပြီးပြီးပါဟုတ်တယ်မလားအဲ့ဒါဆိုကျွန်တော်ချက်ချင်းဝင်ကြည့်လို့ရတယ်ချွတ်တယ်ကြလားလှူပြီးချက်ချင်းဝင်ကြည့်မှမကြည့်လို့ချင်းအာကျွန်တော်မကြည့်လို့ကောင်းမလားလို့ရန်လာသူ့ရဲ့လူပဲရှိတယ်ရတယ်စရင်စရာကျွန်တော်မမှတ်ဘူးဝင်ရင်တော့ဝင်ရကျင်တော့ရကျွန်တော်လည်းရှင်းတဲ့နေထုတ်ရမလို့ဆိုကျွန်တော်ချက်ချင်းဝင်ကြည့်ပေးမယ်ဟုတ်တယ်မလားအခုကျွန်တော်လှုပ်ပေးနေတာကစရင်စရာတိတိကျကျဖြစ်အောင်လို့ကျွန်တော်တို့လှုပ်ပေးနေတာအဲ့ဒီပုံမှာနားလည်မှုကျွန်တော်တို့ပေးပါနော်
ကျွန်တော်ပြောတာတဘောပေါက်မထင်ပါနဲ့เนาะအခုတွေ့ကြည့်ပါကျွန်တော်တင်းတင်းလုံနေရတဲ့အလုပ်ကပိတ်ရများတယ်ကျွန်တော်တို့ပြေးလို့မနိုင်ပြီပဲဒါတော့အခုဖိတ်ထားတဲ့နေရာကြီးအများကြီးကျွန်တော်လက်မခံတော့လို့เนาะမမီတော့ဘူးလေဟုတ်တယ်မလားလက်ခံပြီးသားလူကဟိုးကြိုပြီးတော့15ရက်တလောက်တည်းကဒီဒံပိတ်ရနေမှာပြောထားတူတူကိုကျွန်တော်လက်ခံပြီးသားဖြစ်တဲ့အတွက်ဒီရက်နားမှာလမ်းဖိတ်တဲ့တူတူကိုကျွန်တော်လက်မခံတော့ပါเนาะအဲ့တော့ကျုံတို့ပြောအောင်မယ်ဟိုဘက်ရက်ကွက်ကခွေးသားတွေကပါတယ်အတင်းအဓမ္မပတ်စံကောက်အတင်းအဓမ္မပတ်စံကောက်တာမဟုတ်အတင်းအဓမ္မငါတို့ခေါ်နေတာတိတာလူကျင်တဲ့လူကမင်းတို့အခုတွေ့တယ်မလားဓမ္မမက်ဆန်ဂျာမှာတောင်လူကျင်တဲ့လူဘယ်လောက်ရှိတယ်မင်းတို့တွေ့တယ်မလားအေးအဲ့ဒါအတင်းအဓမ္မငါတို့ပတ်စံကောက်တာမဟုတ်ဘူးလူကျင်တဲ့လူကအတင်းအဓမ္မခေါ်နေတာငါတို့ကမနိုင်ဖြစ်နေတာတဘောပေါက်တယ်မလားအဲ့တော့မင်းတို့အကောက်တုနဲ့ဘယ်လောက်ပဲလာဟောင်းဟောင်းတိတာအကောက်တုနဲ့လာဟောင်းပြီဆိုတော့ကမင်းတို့ဟာကိုမေကိုမရလောက်နေတဲ့ကောင်တွေပဲတိတာအဲ့တော့တတိချီတို့ပြောချင်ရင်ငါတို့ဒဲလာပြောနော်ဒဲလာပြောကိုစီခမရဘယ်နေရာမှာကိုကျိုးတတုံးနေတယ်လာခဲ့စိတ်ခေါ်တဲ့အလုံးဟိုးနော်အချက်နဲ့အလက်နဲ့ယောက်ျားပြီပြီလာပြောအဲ့တော့ယောက်ျားပြီပြီမပြောရဲလို့အကောက်တုနဲ့လာပြောပြီဆိုတော့ကမင်းတို့ဟာကိုမေကိုမရတော်တဲ့ကောင်တွေပဲအဲ့ဒါမှတ်ထားအကောက်တုနဲ့ငါလည်းဝင်ဟောင်းနေတဲ့ကောင်တွေငါ့ကိုအကောက်တုနဲ့ဝင်ဟောင်းတော့မယ်ဆိုရင်မင်းတို့အမေကိုမင်းတို့ညံ့နေတဲ့လူတွေကြားမယ်ဆိုရင်တိတယ်နော်အေးငါစကားတွေအများကြီးမပြောချင်ဘူးဟုတ်တယ်စတွေးအများကြီးထွက်ရင်ယူဖို့ကောင်းတယ်နော်